ခင်ဗျားတို့တမတော်တွေတမတော်တွေမတော်လာပြီးခေါ်လိုက်တယ်သူတို့မသိဘူးမတော်လို့မတော်တာခင်ဗျားတို့ဝင်ခံရမှာကခုခိုင်းတင်းတင်းလာရှုလာရှုအဲဟဲတီဘုံကြောင့်မဲ့အခုတောင်းခံချီပြည့်တဲ့နေရာကြီးညသူရောက်ရှိနေပြီဖြစ်တယ်အဲကဲအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ channel ကနေပြင်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီမနက်ခင်းမှာကျွန်တော်တို့စုဆောင်ထားတဲ့တရင်ထူတွေကိုအရင်အိုးဆောင်တင်ဆက်ပေးမှာဖြစ်ပါတယ်နောက်မှာကျွန်တော်စုဆောင်ထားတဲ့ဗီဒီယိုကိုပြင်ပြီးတော့ကြည့်ရမှာဖြစ်ပါတယ်ဆိုတော့အရင်အိုးဆောင်ကိုရေနောက်ဆက်ပေးအောင်ဟုတ်ပြီနော်ဆိုတော့အားလုံးပဲမင်္ဂလာပါဆိုတော့ကျွန်တော်တို့ရဲ့တရင်ထူတရင်ဦးတွေတင်ဆက်ထားတဲ့တရင်ကိုလည်းအဆုံးဖြတ်ကြည့်ရှုပေးကြဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဆိုတော့ပထမအိုးဆောင်တရင်ကောင်းကဘာလဲဆိုလို့ရှိရင်တော့တီပေါ်မြို့မှာရှိတဲ့စစ်တပ်တပ်စခန်းအလုံးကိုတက်ခတ်တင်ပိုက်မှုအတွင်းမှာဆိုလို့ရှိရင်တော့ဟောင်ဝဲစာလက်နက်ကြီးများအပါဝါလက်နက်မျိုးစုံ200နီးပါးတင်စီရမိထားလို့သိရပါတယ်နော်။ဒီဟာဆိုရှင်အမတန်ကောင်းတဲ့တရင်ကောင်းတစ်ခုပဲဖြစ်ပါတယ်။ဒီနေရာမှာဆိုလို့ရှိရင်တော့ဟုတ်တဲ့ရတော့ဘုံမကြော်မျိုးအကြော်စုကပါပြောထားလဲဆိုလို့ရှိရင်တော့အကုန်လုံးအောင်မြင်စွာစုဖွဲ့နိုင်ခဲ့တဲ့လက်နက်ကြီးရန်ကိုလည်းအကုန်လုံးဖြစ်စီနိုင်ခဲ့တယ်ဆိုမှပြောထားရပါတော့။ဒီနေရာမှာဆိုရှင်ဟောဝဲစာလက်နက်ကြီးအပါဝန်လက်နက်အကောင်စားတာအကောင်စားလက်နက်ပေါ့နော်။နေရာနီးပါးကိုတင်စီနိုင်ခဲ့တာပဲဖြစ်ပါတယ်ပေါ့နော်။နောက်တရင်ထူးတစ်ခုကတော့ပန်ဝါမြို့ကိုကာကွယ်ထားတဲ့အမတ်တထောင်နှစ်ပြီးကြီးရဲ့ဟိုပြမတ်တပ်စခန်းကြီးနဲ့အတူတပ်စခန်း၄ခုကို KIA ကထပ်မံတင်ပိုက်ရရှိလို့သိရှိရပါတယ်ဒီထဲမှာဆိုလို့ရှိရင် KIA ကထုတ်ပြန်ထားတာရှိပါတယ်ဘာလဲဆိုလို့ရှိရင်လက်နက်ခေယံတွေကိုလည်းမတ်တမ်းတွေနဲ့တကွာထုတ်ပြန်ထားတွေ့ရပါတယ်ဆိုတော့တော်တော်လေးကိုကောင်းတဲ့သတင်းဖြစ်ပါတယ်အများပြားကိုတွေ့ရပါတယ်ဆိုတော့ဒီထက်သတင်း count တစ်ခုဖြစ်ပါတယ်နောက်သတင်းထူးတစ်ခုကဘာလဲဆိုလို့ရှိရင်တော့စကန်တန်အနောက်မြောက်တန်စစ်ဌာနချုပ်နမခတ်တပ်အတွင်ကိုအဒုချုပ်စိုးဝင်းရောက်ရှိနေစဉ်ကာမီကာဆေဒရုန်းနှစ်စီးဖြင့်ပေါက်ကွေးတက်ခတ်ခဲ့ရာထိရောက်စွာပေါက်ကွေးမှုရှိခဲ့ကြောင်းဒေါန်တမန်လေးကြောင့်စစ်စင်ရေးမှာတာဝန်ရှိသူတို့ကပြောဆိုထားလို့သိရှိရပါတယ်เนาะဒီဟာဆိုလို့ရှိရင်တော့ဒီအဒုချုပ်ဒီလက်ဖက်ချောက်စိုးဝန်းကဒုတိယအကြိမ်ဒရုန်းနဲ့အတက်ခတ်ခံရတာပဲဖြစ်ပါတယ်เนาะပထမအကြိမ်မှာဆိုလို့ရှိရင်တော့တန်ရာတောင်းမှရရှိခဲ့လို့ကျွန်တော်သိရှိရတယ်ဒီတကြိမ်မှာဆိုလို့ရှိရင်တော့ထိခိုက်မှုကတော့အတိအကျမသိရသေးဘူးစုံစမ်းနေစေလို့သိရှိရပါတယ်เนาะဆိုတော့ကျွန်တော်တို့မကြခင်တရင်ကောင်းတွေကြားရောက်ခွေရရှိနေပါတယ်เนาะနောက်ထပ်တရင်ကောင်းတစ်ခုကတော့မွန်ပြည်နယ်မြို့တော်မြို့နယ်မှာရှိတဲ့စစ်ကောင်စီအမှတ်318အမြောက်တက်ကိုချုပ်တဲ့တောင်းပြပြစ်ခတ်မှုမှာလက်နက်တပ်ပစ္စည်းပြီးစစ်ကောင်စီတပ်ဖွဲ့ဝင်တောင်းဦးသေးဆောင်ကြောင်းတောင်ပန်းတန်းစစ်တေသက်ကတရင်ထုတ်ပြန်ထားတွေ့ရပါတယ်ဆိုတော့ဒီဟာကအင်တန်ကန်ကောင်းတဲ့တရင်ကောင်းဖြစ်ပါတယ်နောက်တရင်ကောင်းတစ်ခုကဘာလဲဆိုလို့ရှိရင်တော့ကရင်နီပြီးဖားဆောင်တဲ့ပေါ်လကေမြို့နယ်အကြမ်းမှာရှိတဲ့ထူချောင်းစခန်းကုန်းမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေစခန်းစစ်ကွာထွက်ပြေးသွားတာကြောင့်ကရင်နီတပ်ပေါင်းစုကအော်တိုဘလာ73ရက်နဲ့မှာတင်းပိုက်ရှင်းလင်းခဲ့ရစစ်ကောင်စီတပ်ဖွဲ့အလောင်းတချုံနဲ့ခေရန်အများပြားတင်းစီရမိထားလို့သိရှိရပါတယ်နော်အဒီဟာဆိုလို့ရှိရင်အခုတော့ဒီစစ်ကူရဲ့ကျွန်တော်တို့ကိုတန်တက်စီရတော့မှမလို့တော့ပဲနဲ့သူတို့ဘာသာသူတို့အခွင့်ပြုဝင်ပြပြနေရတဲ့အနေထားပဲဖြစ်ပါတယ်နော်တက်ချီပဲပြနေကြနေရာမှာလက်နဲ့ခေရန်နဲ့အများအပြားကိုတင်းစီရရှိထားတယ်ဗျာနော်ဒီတနည်းအားဆိုလို့ရှိရင်ကျွန်တော်တို့ပြည်သူတွေအတွက်အင်မတန်ကောင်းတဲ့တရင်ကောင်းတစ်ခုပဲဖြစ်ပါတယ်ဗျာနော်နောက်ထပ်တရင်ကောင်းတစ်ခုကတော့ရေကောက်မြို့ပေါ်တွင်ရေစာဖြစ်သူနဲ့တွားရော့ပင်းဆောင်တဲ့စစ်ကောင်စီတပ်သားနှစ်ဦးကိုအရှင်ဖမ်းဆီးမရမိခဲ့လို့သိရှိရပါတယ်ဒီဟာကတော့ဒေါ်လေးကိုကောင်းပါတယ်နော်သူတို့စစ်ကောင်စီတွေအတွက်ဘေးမှတွားစရာနေရာကမရှိတော့သူတို့ချစ်သူတွေနဲ့တော့တွေ့ခွင့်မရတော့တဲ့အခြေအနေမျိုးပါနော်ဆိုတော့သူတို့ရဲ့အခြေအနေကတော်တော်လေးကိုစိုးရနေတဲ့အခြေအနေမျိုးဖြစ်နေပါတယ်ဆိုတော့ဒေါ်လေးကိုကောင်းတဲ့တရင်ကောင်းဖြစ်ပါတယ်နောက်တရင်တစ်ခုကဘာလဲဆိုလို့ရှိရင်တော့လုံးလုံးတွင်နေရက်ဆက်တိုက်တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီတပ်သား၁၀ဦးထက်မနေသေးဆုံးကစစ်တပ်ကပြည်သူများကိုဖမ်းဆီးပြီးလူသားဒဏ်ကအဖြစ်ပြုလုပ်ထားလို့သိရှိရပါတယ်နောက်ဆိုထုံးစံအတိုင်းပဲစစ်ကွေကသူတို့ရှုံးနေနေပြီဆိုလို့ရှိရင်တော့အတိမဲ့ပြည်သူတွေကိုဖမ်းနေပြီလို့ရှိရင်သူကလူသားဒဏ်ကအဖြစ်အသုံးပြုတာကတော့သူတို့ရဲ့လက်ထုံးတန်းလိုမျိုးဖြစ်နေပြီပေါ့နော်ဒါအင်မတန်စိတ်မကောင်းစရာဖြစ်ရပါတယ်ပေါ့နော်နောက်ထပ်တရင်တစ်ခုကတော့လက်နက်ကန်တောင်းဆိုမှုများကိုလက်ရှုပ်ဖြစ်ရှင်းပေးရန်မရှိဘဲစစ်ကောင်စီကနိုင်ငံတော်နေနေရေးဆက်လက်လွှတ်ဆောင်မည်ဟုမြောက်နိုင်ငံကကြေညာလိုက်ပါတယ်ဒါပြင် LND အစိုးရကြောင့်တန်းပြီဘန်တာနဲ့ပြည်တွင်းရေးလက်ဝဲချက်များပေါ်ပေါ်ကြားဆောင်းရှောင်းခဲ့ရပြီးပြည်ပရုပ်မြန်မာများကမြို့ထူပံ့ပိုးရနိုင်ငံကိုဖျက်ဆီးနေဟုဆိုပါတယ်ဆိုတော့ဒီကစစ်ကောင်စီကဘလူတွေသူကရှောင်းမေးမေးပြီးတော့เนาะအခုလိုစစ်ပြီးတော့လော့မဲတဲ့ဆိုတော့ဒီကဘာလို့အခုလိုဖြစ်ပေါ်လာတာလဲဆိုတော့ကိုလေသူကမစင်းစားဘူးလက်နက်ကန်တောင်းဆိုမှုတွေဆိုတော့တောင်းဆိုတာမဟုတ်အရင်ကလည်းကကောင်းမွန်တောင်းဆိုခဲ့တာအခုဆိုလို့ရှိရင်ကျွန်တော်တို့ကိုပြည်သူတွေကိုလက်နက်မဲ့ပြည်သူတွေကိုလက်နက်ကြည့်နေလို့เนาะဆိုတော့ကျွန်တော်ပြင်ပြီးတော့ခုခံတဲ့အနေနဲ့ပြင်ပြီးတော့တာကိုမခံနိုင်တော့ဘူးเนาะဆိုတော့ကိုကြည့်မှာဆိုလို့ရှိရင်တော့နောက်တရင်ကောင်းတစ်ခုကဘာလဲဆိုလို့ရှိရင်တော့ရင်းမပြီးမြို့အထွတ်တွင်ကင်ပွန်ဝတ်နေတော့စစ်သားများကိုနေတင်တက်ခတ်မှုမှာဆိုလို့ရှိရင်တော့စစ်တပ်ဖက်မှနှုတ်မတာပေါ်တော့လို့သိရှိရပါတယ်เนาะဒီဟာလည်းတရင်ကောင်းမဲ့ဖြစ်ပါတယ်ဘာလို့လဲဆိုလို့ရှိရင်စစ်ခွေးတွေမတာပေါ်နေပြီဆိုလို့ရှိရင်ကျွန်တော်တို့ပြည်သူတွေတော်တော်လေးကိုဝမ်းသာ
ရပါတယ်ဗောနော်နောက်ထပ်သတင်းကောင်းတစ်ခုကတော့မန္တလေးတွင်ငွေတောင်းကြံပြီးပြည်သူများကိုရန်ဆန်းစွာဆက်ဆံသောရင်ထင်တို့ရေအုပ်ဖိုးပွင့်ကြုံပြစ်ခတ်ခံရပြီးအစော့ကြီးဖောက်တဝံဒဏ်ရာဖြတ်ပေဆောင်နေလို့သိရှိရပါဆိုတော့ဒီဟာကတက်ပေါ်နဲ့တကွာတက်တင်နဲ့တကွာရှိပါတယ်ဒီမှာကတော့မဖော်ပြတော့ဘူး YouTube စကန်မငင်းမှာဆိုလို့ဗောနော်ဆိုတော့ဒီဟာကကောင်းတဲ့သတင်းဖြစ်ပါတယ်ပြည်သူတွေကနိုင်ကြည့်နေသူဆုံးမလာတဲ့ဆိုလိုက်ရတာဆိုတော့နော်ကဲဆိုတော့ဒီနေ့သတင်းထူးတင်ဆက်မှုကတော့ဒီလိုနဲ့ပဲအဆောင်သွားပါမယ်ဆိုတော့ဒီနေ့ကျွန်တော်တို့ကြည့်ချုပ်ပြီးတော့တန်းတန်းတော်ပြင်ပြီးတော့ဒီဆက်ပြတာဖြစ်ပါတယ်အနောက်မှာကျွန်တော်ဆူဆောင်းထားတဲ့ဗီဒီယိုဖန်ကိုပြင်ပြီးတော့ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ပြီဗောနော်ဆိုတော့ပထမဦးဆုံးအနေနဲ့ကျွန်တော်ကြည့်ရမယ့်ဗီဒီယိုကဘာလဲဆိုလို့ရှိရင်တော့ဒီကျော်ဆုပ်ဘောမတ်ကျော်ဆုပ်ကတော်တော်လေးကိုအခုတတော်ကြောက်ချီပန်းနေတယ်ဗောနော်ဘာလို့လဲဆိုလို့ရှိရင်တော့ဒီမှာနိုင်ငံတကာဝန်လုံးတတော်လေးကိုတိုက်ပွဲတွေပြင်းထန်နေပြီနောက်ဆုံးတော့ကာလာရောက်နေပြီဆိုတော့တတော်လေးကိုကြောက်ချီပန်းနေရဆက်ဆက်ကြည့်ရအောင်နော်အေးနောက်ဆုံးပြောဆက်ပြီးကျွန်တော်ပြောချင်ပါတယ်တိုက်ပွဲတွေပြင်းထန်တဲ့နေရာတွေကတော့တောင်ခမ်းတကယ်ကျွန်တော်တို့လည်းသမိုင်းဝင်ပုံပုံတွေတရှိရဲ့တောင်ခမ်းသမိုင်းဝင်အောင်ချိုမြို့နဲ့တောင်ခမ်းအေရီးယားမှာတိုက်ပွဲတွေကကျွန်တော်တို့ပုံပုံပြင်းထန်လာနိုင်တဲ့နေရာတွေရှိရဲ့လက်ရှိမှာဂျပန်သမားတွေကသူတို့ဒီတက်ရွှေ့ကောင်းမှုတွေပြုလုပ်နေတယ်ကျွန်တော်ကပွဲတွေမှာလာတော့ဒီတောင်ခမ်းကိုပါပြီးဖားစမယ်မာပြီးတော့သူတို့တိုက်နေနေတာတွေရှိတယ်နောက်တဲ့တနေရာကတော့ကျွန်တော်တို့အန်ယူဂျီအုပ်စုတွေကတော့စကိုင်းတိုင်းထဲမှာရှိရဲ့အမျိုးတွေကိုသူတို့ပြတ်ချက်ပြီးတော့တိုက်ခတ်မှုတွေသူတို့ဆက်လုပ်နေပြီတနေရာမြေကျွန်တော်တို့ပင်လည်းဖို့သူတို့ကရသွားပြီပင်လည်းဖို့ရသွားတဲ့နောက်ပိုင်းမှာအင်းတော်ပြေကိုထပ်ပြီးတော့သူတို့တိမ့်ပိုက်နိုင်ဖို့အတွက်လာပါလာပါအင်းတော်ဘက်ကိုသူတက်တယ်ရွှေ့ကြောင်းလာမှာမကူမကူနဲ့အင်းတော်ဘက်မှာတော့ကျွန်တော်တို့များမကြပြီကာလမှာပုံပုံပြင်းထန်တဲ့တိုက်ပွဲတွေဖြစ်လာနိုင်တဲ့နေရာတွေရှိပါတယ်နောက်တစ်ခုကတော့ကျွန်တော်တို့မောင်တော်မောင်တော်နာခကငါနာခကငါမှာတိုက်ပွဲတွေကတော်တော်လေးကိုကျွန်တော်တို့ပြင်းထန်နေပါတယ်ကျွန်တော်တို့ပါတတော်လေးကိုပြစ်ထန်တယ်အပြင်းထန်သောကာလတွေရောက်နေတယ်လို့ကျွန်တော်ပြောမှာဖြစ်ပါတယ်။ဂွားမြို့နယ်အိန္ဒိယဘက်မှာလည်းကျွန်တော်တိုက်ပွဲတွေကပြစ်ထန်နေပါတယ်။နောက်တစ်ခုကကျွန်တော်တို့ကြာရင်စစ်ကြီးဘက်မှာဆိုရင်ပဲအနံကွင်းဘူဝါဘက်မှာလည်းတိုက်ပွဲတွေပြစ်ထန်နေပါတယ်။ဒါကကျွန်တော်တို့တိုက်ပွဲတွေပြင်းထန်တဲ့နေရာတွေကိုပြပြပြဖြစ်ပါတယ်။ဒါတော့ဒီမှာဆိုလို့ရှိရင်ဘုံမှာတော်စုကတပူတွေပြင်းထန်တဲ့နေရာကိုနော်ဆိုတော့ပြောပြရဲဟိုကင်းထောက်နေတာဖြစ်ပါတယ်။တောင်ခံပြီးရင်အဲဒီအင်းတော်အင်းတော်အင်းတော်ဒီရခိုင်ပြည်လေးကနော်တော့မောင်တော်အဲ့ဒါပြီးရင်ပြင်ပြီးတော့ရှိသေးတယ်ဆိုတော့သူတို့ကဘလူတွေအချိန်တွေရှိနေဆိုလို့ရှိရင်တောင်ခံမှာဆိုလို့ရှိရင်သူတို့မခံနိုင်တဲ့ဆောင်းမှာပြင်ပြီးတော့ဆုတ်ခွာရတော့မယ်နော်ဆိုတော့သူဆုတ်ခွာရတော့ဒီဘုံမှာလည်းသူတို့ဖင်ကောင်းကြည့်မအိုနေတဲ့အခုဆိုရင်ဆုတ်ခွာရမယ်နော်ဆိုတော့ခွေပြေးပြေးပြေးနေရတော့နော်အဲ့တော့လွတ်သွားတဲ့နေရာတွေလည်းရှိနိုင်ပါတယ်။နောက်ထပ်ကတော့ကျွန်တော်တို့ဒါပန်ဝါပေါ့ပန်ဝါဘက်မှာတစ်ချက်ထုတ်ပြတာတက်ပန်ဝါဘက်မှာလည်းတိုက်ပွဲတွေကပြင်းထန်နေပါတယ်။ဒါကကျွန်တော်တို့ပန်ဝါမကြိုက်ဘူးကြတော့ပြင်းထန်နေတဲ့နေရာကိုတင်ပြပြတာဖြစ်ပါတယ်။ဆိုတော့ဒီအပဝါကဆိုလို့ရှိရင်ခုနကျွန်တော်တင်ဆက်ပြပါရစေ။စကန်လေးခုကိုထပ်မံသင်ပတ်ရရှိပြီ။ဆိုတော့ဒီတည်းမှာကျွန်တော်တို့သင်ပတ်ရရှိတဲ့တည်းမှာလက်နက်ကင်းတွေလိုလည်းအများပြားသင်ပတ်သင်ပတ်ရရှိရပါတယ်။ပြီးလို့ရှိရင်ပိမတ်သူ့ရဲ့ဌာနချုပ်ပေါ့နော်။ဒီ GF BGF ရဲ့ပိမတ်ဌာနချုပ်ကိုလည်းမင်းကသင်ပတ်နိုင်ခဲ့တယ်ပေါ့နော်။ဆိုတော့ပိုင်ဝါမျိုးကမကြခင်ကြတော့မယ်အလားတူရှိနေတယ်။ရှိတယ်။ဒါပြီးလို့ရှိရင်မွန်တော့ဖက်မှာလည်းတော်လေးကိုတိုက်ပွဲပြင်ထန်တယ်။ပြီးလို့ရှိရင်အားလုံးတိရအတန်ပဲဒီရခိုင်ပြည်နယ်မှာဆိုလို့ရှိရင်တော့ဒီတန်ဌာနချုပ်ရှိတဲ့အမ်မျိုးမှာဆိုလို့ရှိရင်လည်းအရကတရောဤကစတင်မှာခုစစ်နေပြီဆိုတော့ဒိုလေးကိုပေါ့ပြီးမှခင်မှာပြီးမှပြောရမယ်ဆိုလို့ရှိရင်အင်းတော့မှကြာခင်ကြာရမယ်ကြာရတော့မယ်အခြေအောက်ကိုရောက်နေတဲ့အနေထားပေါ့နော်ဆိုတော့ဒိုလေးခုတော်ကျွန်တော်ဒီတက်ပွဲအခြေအနေကိုကြည့်မယ်ဆိုလို့ရှိရင်တော်လေးကိုကျွန်တော်ဗီဒီယိုရအားရစေအောင်ပေါ့နော်ဆိုတော့ဘာလို့လဲဆိုလို့ရှိရင်တယူကကျွန်တော်တော်လိုင်းတက်ဖို့တူကိုဖြစ်အားပေးနေကြတာကတော့ဒီစကန်တစ်ခုပြီးတစ်ခုသင်ပိုင်ရရှိတယ်ဆိုတော့တော်တော်လေးကိုအားရစေအောင်ပါနော်နောက်တစ်ခုကြည့်ရမယ့်ဗီဒီယိုကတော့မီဆိုတီယောကရိတ်ခတ်ပြန်လို့အစာငတ်ပြီးတော့တရားတော့မယ့်အခြေအနေမျိုးတစ်ဖြစ်နေပါတယ်ဆိုတော့ဆဲမတက်ပေးနေအတေရတော့မယ့်အချိန်မျိုးတိရော့နေပါပြီဆိုပြီးမှပိုကရောင်းစီကိုရေအုပ်တရုတ်ကဖုံးစစ်ဘိုးဆိုတဲ့အတန်ဖန်ကိုကျွန်တော်နဲ့တူနားထောင်ကြည့်အောင်ဖြစ်ပါတယ်ဆိုတော့ဆက်လိုက်ရအောင်နော်အဲဒါကြီးဘယ်ရတော့ပြောလေဒါကြီးတရားဒီတော့ဒီကစကားကိုပေါင်းလို့လေပေါင်းလို့လေဒီစကားစကားမူလားဒါကြီးဟိုကဒါကြီးဘာခိုင်ခိုင်းရှိလို့လဲပြောပါဦးစင်အောင်เออเบี้ยดีมาเบี้ยบีเบี้ยเนี่ยดีโอไลน์เนี่ยละเบี้ยดีมาไอ้ขาดิไม่อยากด่าดีเจโอตะบอจัวเจโอเตดิโอจัวซาดิโอไอ้ขาเป็ดเนี่ยนิดนิดว่าชื่อนี่เนี่ยนิดนิดว่าชื่อนี่เออดีจ้าได้ไอ้ขาเลดิปู่เลยอุซินโนตะคาตะกายโปู่เลยจ้าอะห่าดิยอตะกายเนี่ยไอ้ขาปู่เลยซะเจเนี่ยหัวพ่อเจเนี่ยดีเนี่ยฉะไปแล้วดิเนี่ยတရုတ်မှာဆက်သေး3-4ခုရတာဟုတ်ပါတော့ဟုတ်တရုတ်မှာ3-4ခုပဲရတာပေါ့ပြပါဗျာခင်ဗျားတို့အဲ့ပေါ့မှာကပ္ပစာဟို24တက်ထဲမှာခင်ဗျားတို့ရိတ်ခါတွေရှိတယ်ဟုတ်လားရှိဗျာရှိဗျာအဲ့မှာရိတ်ခါတွေကဝယ်ထားတာတစ်နှစ်စာတော့ကိုငါအကုန်ရောက်ပဲသူတို့တစ်နှစ်စာတော့ကိုတော့ကောင်းထိုင်ထားလို့ရတယ်အဲ့မှာဝယ်ထားတယ်ပေါ့အများကြီးပဲခင်ဗျားအားလုံးပေါင်းဝယ်သူ3-4000ခုတော့ရှိရဗျာခင်ဗျားတို့ပစ္စည်းတွေမှရောက်မှစားရတယ်လားမလို့ပေါ့မျိုးကပ္ပစာဟာအစားပါဘုံမှုဆိုလားအခုတခါကြီးတို့ဇီးပြားမှာကရိတ်ခါကိုပြက်
这路你别去多了，没戏了啦。没戏了，别啊！夜农啊，你夜农啊，路的这边绿洲在江湖，江湖江湖了，别啊！我追湖了，这边这个哦，你现在这夜间这种啊，绿洲那里啥湖的，别啊，还把追湖了，湖都没有方便，湖的，太湖嘛，这下别人就夜天嘛，那个嘛，也。你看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 所以有的人有功能啊对啊可能你是看目标第五个三年加油第五个破译嘛你没有说的破译嘛三年加油先要多加油是吧所以是一听懂了路边的便利啊你的那时候哭诉是不必的收了嘛没有那时候啊你们要要你贴收获回去收获回去的对这个包扎比我们加油我要把三年加油的爱搞啊我不会啊到点是爱搞到点说今年然后今年我就今年我把这些给这些都弄了。啊对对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 我这样子的，我这阿哥你都，刚来都没别的，这些地方我们来了，他们来地铁的多嘞，你看，你看，他那边忙极了，我这这边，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 你看我这么多年了，我看到这个地方我不会来的，我看到这个地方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 我看到这啊，对吧？这主要要需要地产，喏，你们没要加多。对啊，就今年下午没有，光那个穿比较暴力，这地面就变大了。嗯。那就没了，他这样再暴力了，是不？啊。他一家都得走嘛，噶，哎，最交易的他这样，要这样就今年最交易啥，比如你地产我不能也好，嗯，走人那天还送你嘛，你这边走嘛是不是？哎。哎呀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 咖喱的多比亚瓦路，我口口干嘛一比亚五百多比亚瓦路。嗯，现在呀五百，这没得标你的路路。谢谢标哎，路的，不然他妈哪里路不就把标见了？我现在的还没记得，路的人山的路不标见了。嗯，还路标的路路的就给我蒙了一辈子咖喱。ကဲဆိုတော့ဒီထဲမှာကြည့်လိုက်အောင်သူတို့ရဲ့အာသူတို့ရဲ့အရာရှိပန်းတွေနော်ဒီဘူကျူတွေကစကံမှုကုတန်ကစစ်နာနေပြီအာလည်းနေချဲရမဲ့ချင်းဒီဘက်ထိပြနေပါတယ်စစ်မတက်ပြီနဲ့ကျွန်တော်တို့အာငတ်ပြီးတော့ပြန်ရမဲ့ချင်းတွေရောက်နေပြီဆီမှာပြောတယ်ဗောနော်စကံမှုကုတန်ကအခုကြီးတောင်းရတဲ့ချင်းတွေမျိုးတော်တော်လေးကိုကနာဖို့ကောင်းပါတယ်သူတို့ဒီဘူကနေဆိုတော့ခုနအာဒါမှမဟုတ်အခုချင်းတွေတခုရှိတာအခုချင်းတွေသူတို့အမြင်နဲ့မရရနေတာဗောနော်အထက်လူကြီးကခုနကပြောတဲ့အတိုင်းပဲအထက်လူကြီးတွေကသူတို့တမင်တက်တက်ကိုအတေးကိုအတေးခံခံနေဆိုတော့ဒီတီခံခန်းနေတော့သူတို့တိလားဆိုတော့တိတယ်ဒါပေမဲ့သူတို့အမြင်မှကျွန်တော်တို့ဘက်ကိုကူပြောင်းဖို့အမြင်မှအခုမရသေးဘူးတော့မရကြသေးဘူးအနေလို့ခံနေကြတာပါဆိုတော့အနေလို့တကယ်ကိုခံနေကြတာပါဆိုတော့
အာစစ်စစ်ကြီးမအမြင်မရကြသေးဘူးဆိုတော့ကျမင်းတို့ကတေဖို့လည်းပဲရှိတယ်ဘုနနစ်နနစ်တော်မှာဆက်ရိခမရှိတော့ဘူးဆိုတော့နောက်ထပ်စိတ်မှတက်ရှင်ဖို့ဆိုတာဖြစ်နေတယ်ဘုံနော်တော်လိုက်တက်ဖို့တက်ချက်ပြီးလိုက်တာနဲ့အဲ့မှာအတော်ပဲကိုထိတော့တာဒါတော့တော့လုံးဝကိုပြန်ရေးတော့ဘူးတဲ့နော်လုံးဝကိုပို့ရေးတော့ဘူးတဲ့ဟုတ်ပြီဘုနော်ပြီးလို့ရှိရင်နောက်တစ်ခုကလည်းဇော်ဘုန်းကြီးဒီဘုန်းမဇော်ဘုန်းကြီးကလည်းတော်လေးကိုပေါက်ခွေးထားတယ်ဘုနော်ဆိုတော့တက်ချက်ကြည့်ကြည့်ရအောင်ဘုနော်အားရဆက်တော်လေးကိုကောင်းတယ်ဘုနော်ဒီဘောကတော့ဒီကသူကြားရပေပေပြောဆုံးနေတယ်ပြောအဲ့ဒါစိတ်ဝင်စားနေပြီးသွားပြီကျွန်တော်တို့လေတာဝန်ကြီးခဲ့ပြီဒီဘောပတ်သက်ပြီးတော့နော်ဘုံမှာကြားသွားပြီဆောရှယ်မရှိအဲ့လိုဟာဆုတ်တာရိုင်းရှောက်ပြောနေတယ်သူတို့ကလွဲ့တယ်နော်စင်ကြီးပြူအောင်ခင်ဗျားတို့ရန်သူတပုံကတောင်းစုကိုတပုံရဲ့အော်ဘောနော်ရန်သူတပုံအော်တယ်လားလို့မပြောလို့ရန်သူတပုံရဲ့လက်ကွက်ကိုခင်ဗျားတို့ကကြားဇေယကြီးလို့ခေါ်ရတော့ဘာလို့လုံးမလုံးနိုင်ဦးလေအဲအဲ့တော့ကဝိတရားရပဲလုံးနေတာတကယ်တမ်းရန်သူဘာလို့သွားလဲဆိုတာခင်ဗျားတို့ကျုပ်တို့အရသားတော်မှာအပြားနေမြင်တာမင်းတို့ပဲခံရတော့အောင်မတိုက်တော့ဘဲနဲ့ရှင်းလာတယ်အဲတော့ကဘာဖြစ်နေရလဲဒီဘောကိုတော့တိုက်တယ်ဒီဘောတိုက်တဲ့အချိန်မှာကျွန်တော်ကစင်ကြီးပြူတာအနေနဲ့ကျွန်တော်ပြန်ပြောတယ်ဟောသူတို့တောင်းကန်းကိုဆရာကြီးဆရာကြီးပေါ့ဟောတိုက်လို့နေအောင်သူတို့ချုပ်ပြီးတော့ဗယံပရာနဲ့သူတို့ကနိုင်နေပါနာပြောသွားတဲ့အချိန်မှာကျွန်တော်ဒီဒီဝမ်းမချခင်မှာကျွန်တော်ပြောတယ်နောင်ချိုကိုအလုံးရင်းနဲ့ဝင်လိုက်ပါတမလို့စေတောင်းနေတယ်တမလို့ဝင်နေတယ်တည့်ရဲမယ်နော်နောင်ချိုကိုဝင်တိုက်လိုက်လို့ရှိရင်ဒီဘော23ကဦးကျတဲ့အကြောင်းရှိရဲ့ဒီကဆရာကြီးလို့ပါဆရာကြီးလို့နော်ဆိုတော့သူကဆေးရီတောင်းတက်လို့ဘာလို့လဲပြောနေတာဆိုတော့မင်းတို့တော့ရေးဘာလဲခေါ်တဲ့နေ့ကပြောတာကရမကတ်ကိုလာရှုမီရမကတ်ကိုသူဆက်ပြန်ပြီးတော့စင်နေပါပြီနော်ဘာညာပေါ့တော့အဲ့လိုပြောနေကြခုစီမဒီဘုတ်ကိုလေးကြတော့တော့ကြောက်တော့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 လေးကိုခံစားနေရတယ်ခံစားနေရတယ်နောက်ပတ်မှလည်းတကယ်လို့သူတို့ကတကယ်ခံစားစရာပေါ့နော်ဘာလို့လဲဆိုရင်ဒီဘုတ်ကလုံးဝမကြနိုင်ဘူးဘာညာဒီမှာလေလေပြောနေကြတယ်ပေါ့နော်တမန်ဝန်လေးတမန်ဝန်ပေါ့နော်ဒီဘုံမှာတမန်ဝန်တက်မတော်သားတွေပါညာရှိရစေမယ်ပြောတဲ့ပုံပြောနေတဲ့ကြားသေးကဒီဘုံမျိုးကိုအေးကျွန်တော်ဒီတော်လိုင်းရဲ့ဖက်ကအတင်းပိုက်နိုင်ခဲ့ဆိုသူတို့ဖက်ကတော်လေးကိုပေါက်ကွေးထားတဲ့အနေထားကိုရောက်ရှိနေတယ်ပေါ့နော်ဆိုတော့စိတ်မနှောင့်ထောင်ကြည့်အောင်သူကအင်အားမရှိဘူးနော်ကိုဘကဘာလို့ဘုန်းကြီးမစင်တာလဲဘတ်မတိုက်တာလဲကျွန်တော်လည်းနားမလည်ဘူးအဲဘုန်းကြီးကားဗျာဒီနေရာမှာတခုပြောချင်တယ်ဗောနော်ဘာလို့လဲဆိုတော့ရှင်တကယ်တမ်းသူဒီရောပေါ်ဟင်းအစွေးပေးသူ့လို့ viewer နဲ့တကယ်အဲ့လိုရှင်ကအကုန်လုံးမတာပေါ်တဲ့ viewer အဲ့ viewer ကဒီဒီသူမတော့ချင်မှာမဟုတ်ဘူးเนาะတကယ်တမ်းဘာလို့စားလို့ခရရတဲ့အခုတော့ကိုကအသက်ခံနေရတော့မကတွေ့ငန်းတဲ့ဟာကိုသူတို့ဘက်ထုတ်ဆက်စင်ထုတ်ဆက်စင်ဖို့ဆိုမနေဘူးဒီတင်းကိုပို့လာနေတယ်ဗောနော်ငကြီးခိုင်းကိုပို့လာနေတူတူပို့မဲ့လူရလဲဘာလဲစက်ဘူးတန်းပို့ကိုနေဆိုတော့ဘယ်နည်းနဲ့မှအဲဒီအကောင့်ရဲ့ viewer ဘယ်လိုလဲမှာလဲဘယ်လိုဒီတီဘောအဘကိုဒီ non trophy တိုက်ရင်ကြမှာလေတိုက်ရင်ကြပါလေနော်ဒီဘုတော်ကမရနိုင်ကြ23တက်ကရာဇဝင်နဲ့တက်တော့စုရတာလေတက်အကြီးကြီးတွေအကုန်လုံးပြီးအဲ့တော့ကျွန်တော်အခုထပ်ပြီးတော့သတိချက်ပေးမယ်နော်အတက်ဘလတက်ကတောင်းတဲ့သူတပုံလို့တက်တော့ကဝယ်ဦးစီးချုပ်နောက်ဆက်ကဝန်ကြီးချုပ်ကျန်တော့နိုင်ဘူးမြောင်းလိုက်ကိုယ်တိုင်ချိန်ရတာမဟုတ်ဘူးလားပြောရင်တော့ပြောရတယ်မှာတရားရတဲ့အကြမ်းနဲ့တောင်းတသူတပုံဒီကစေကံပွင့်လာတယ်။နော်။လည်းနဲ့ဆက်ရုံကြားနေဘူး။ဘယ်ကစားနေဘူး။အခုရမကတိုင်းတိုင်းလုံးကြတော့ခဏတော့ဆောင်းချက်မရှိအဲ့ဒီဟာတရားတော့ဘုံမကျေဘူး။ကျွန်တော်တို့ကတော့တော့မဖမ်းနဲ့။အဲမဖမ်းနဲ့။ကျွန်တော်တို့ဖမ်းမလို့ဖမ်းတဲ့အကြောင်းကိုသိချာပြော။ဂျန်တို့တရင်တွေကိုအချိန်ချင်းခါခါပေးခဲ့တာ။ခင်ဗျားတို့တမရောလေမတော်တာကိုမသိမတော်လို့မတော်တာခဏတော့ဝင်ခံရမှာကကိုခိုင်းလာရှုအဲဒီကိုကြောင်းကြောင်းချုံချုံအခုတောင်းခံချီပြည့်နေရာကြီးရန်သူရောက်ရှိနေပြီဖြစ်တယ်အဲအဲ့တော့ကျွန်တော်တို့တည်နေနေဘယ်ရလို့ဟာကျွန်တော်အောက်ကနေကတော့ကျွန်တော်ပြောပြီးဦးမေအောင်နိုင်ဦးစိုးမင်းနဲ့ကျွန်တော်တို့အလိန်ခံရရလို့ကျွန်တော်ပြောပြီးပြီမင်းပြောတာကြားနေစိုးတယ်ဒီလိုမျိုးကျွန်တော်တို့ဘာပြောရမလဲတမ်းမလို့အနေနဲ့တမ်းမလို့ဒါရိုက်ရဲ့ရှေ့ရနေပြီးတော့မှအားလုံးတမ်းမလို့ကြီးရဘယ်လိုရှိပါလဲအားလုံးစစ်ကောင်းဆောင်ကြီးဦးမေအောင်နိုင်ကဘယ်လိုရှိပါလဲကျွန်တော်ဘယ်လိုပြောရမလဲတတမှုရဲ့နောက်တော့ကစစ်တီစစ်သားလေးလေဒီလိုပဲကြဆုံးပါလေ
ခဏလုံးချိန်မှာနေပြီးတော့မှလာတည်ပေးရမှာစစ်တော်ကြီးဟမ်ကျောက်ဆုံးစစ်တီးလို့နေတာအာတရားစစ်တီးလို့တည်ဆုံးစစ်တီးလို့အလားက6လလို့တဝက်ပေးလို့6ဝက်ပေးလို့3ဝက်ပေးလို့အဲ့ဆိုစစ်တီးတွေစစ်တိုက်တဲ့နေရာမှာခဏလုံးကိုချင်းစားကြည့်လေခဏလုံးနေပြီးတော့ခဏလုံးရှိတဲ့နေရာမှာလာတည်ပေးရမှာစစ်တီးတွေကျွန်တော်မတရားဘူးမတရားဘာမတရားဘူးမနာဘူးဟုတ်တယ်ဘူးကျွန်တော်တို့ကရန်တို့ကဒီဆိုတိုင်းတုံးနဲ့အလုံးလိုက်တဲ့ချက်ဒရောဘအလုံးလိုက်ချာတေရာကိုကျွန်တော်တို့အလောင်းကျွန်တော်တို့သွားရင်ပါလိုက်တယ်လို့အလောင်းရမှာတို့ပါလို့ညာကျွန်တော်တို့ဘလူပေးလိုက်တဲ့အချမ်းညာနေလေမင်းတော့ဘာပြောလိုက်ပေးတာလေအခါကတော့ဒီကုမရလာဒီလိုကြည့်ဆိုရင်နားတကားဆိုရင်ကျွန်တော်တို့အလင်ခံရဟမ်ပါလေမင်းတို့ပြောတာအများကြီးရဲ့ကျွန်တော်ကရုပ်ဖောင်းရပါလေတော်ပြေဦးနေသေးဘာလဲဆိုလို့ရှိရင်ကျွန်တော်ပြောတာကဘုမအာဘုမရုပ်ဖွင့်ပြောတာကဘာလဲဆိုလို့ရှိရင်စိုးဝတ်နဲ့မင်းအောင်နဲ့ကြားတယ်နားထောင်တယ်เนาะအကသူ့ရဲ့ကတော်ပေါ်ပါတခိုးကြီးတော့မနားထောင်တယ်ဆိုပဲပြောတယ်ဟာခုကဘာလဲအလင်ခံရင်နေရတယ်နေရတယ်เนาะဆိုတော့အတော်လေးတော့ဟုတ်နေပြီเนาะဆိုတော့အတော်လေးကိုဖောက်ပေးထားနေပြီခုဆိုလို့ရှိရင်သူတို့ရဲ့ခုနကယင်းတော့ဆိုရှင်အဘဆိုတော့ခေါ်တော့ဆိုတော့အခုကျလေတန်ကြောင်းသွားပြီပြောပါပြီเนาะပြောင်းလဲဦးမြောင်းနဲ့ဆိုရဲဆိုရင်မတည့်လေစီခေါ်လဲရနေစားပါဘူးလေတော့ဆိုတော့ဘာလဲလို့ခေါ်လဲဆိုလို့ရှိရင်သူကလောင်းဝမထင်တော့ဘူးဒီဘုတ်ကလေးကြပါလို့မထင်ဘူးမထင်ဘူးဆိုတော့အခုတောင်ခန့်ကိုလေးပြီးပြီးတော့တောင်ခန့်ပြီးပြီဆိုလို့ရှိရင်သူနေတဲ့ပြီးဦးလန်ကိုရောက်တော့အခုနောက်ဆုံးတော့ပြောထားတာရှိတယ်ဒီမကြခင်ပြီးဦးလန်လာတော့မယ်လာတော့မယ်ဆိုတော့ပြောထားတာရှိတယ်ပေါ့နော်ဟုတ်တယ်သူကိုယ်တိုင်ကမှအကုန်လုံးကမန့်တက်နေကမန့်တက်နေပြီးတာပဲဒီကပြီးဒီသူကအရင်တော့ကသူဒီပြောရမယ်ဆိုလို့ရှိရင်သူတို့ရဲ့ဘာလို့သူတို့ရဲ့တော်တော်ဒီသူတို့ရဲ့တက်မတော့ဘောနော်သူတို့ရဲ့စစ်တပ်ကိုတော်တော်လေးကိုယုံကြည်ခဲ့တယ်ဘောနော်ဘယ်လိုထိယုံကြည်ခဲ့လဲဆိုလို့ရှိရင်တော့ဒီ live show ရမှာကြာသွားရင်ငါကိုတန်းလာရင်မှလူစီမှာအတက်ခံမယ်အတက်ခံမယ်အဲဆိုတော့အဖြစ်ကတော့မှသူကယုံကြည်ချက်ရှိခဲ့တယ်နောက်ပိုင်းကျတော့ live show လေးရဲ့ဒီရမှာလည်းပြုတ်ပြုတ်ရှင်လဲဒီ non show လေးရပြီးတော့ကြောင်းမင်းလေးရပြီးလို့ရှိရင်အခုဆိုရင်ဒီပေါ်လေးရသွားရှင်မှာတော့တော်လေးကိုခံစားရတယ်နော်သူတို့ညာတိကိုယောက်လာပြီးဆိုတော့ဒေါခန့်ကိုလည်းအလောင်းကြီးနဲ့ထူးဆစ်စင်လာပြီတဲ့နော်အဲ့လိုမျိုးလော့လာပြီးဆိုတော့တော်တော်လေးကိုခန်းစားနေတာဟိုဒီနေ့ကဗာလဲလာရှုမီးတော့ကြက်မီးတော့ပိုင်ရင်လေကျွန်တော်မကြခင်ကျွန်တော်ပူတက်လာရှုလောက်ကန်တိကိုအလန်သွားစားလာအလန်ပါဆာအဲ့လိုပြောတဲ့ကောင်ကအခုဆိုလို့ရှိရင်ဖင်ကောင်းပြီးအိုနေပါတယ်တော်တော်တနာဆရာကောင်းနေကြအခုတော်တော်ပုံမှန်တော်တော်လေးတနာဆရာကောင်းနေပါတော့အဲပြီးလို့ရှိရင်နောက်တစ်ခုကဗာလဲဆိုရှင်ကျွန်တော်တို့ဖက်ကဒီတော်လန်ကြီးတက်ဖက်ကပါတော့ဒီအတိပေးရပါတော့ဒါအတိပေးရပါအတိပေးရဆိုတာချစ်ချင်းရန်ဖြစ်လို့ဆိုရင်ရန်ဖြစ်လို့ဆိုတော့တော်တော်လေးကြည့်လို့ကောင်းပါလေချစ်စရာကောင်းပါလေကောင်းပါလေနော်ဆိုတော့တစ်ချက်ကြည့်ရအောင်နော်ဟုတ်ပါရန်ပြည့်နေရအောင်ဒီမေလေးနော်ဒီမေဒီမေဒါအပြီးပြီးတာနော်ပြီးတာပေါ့နော်ဘာလို့ဘီယာကိုကြီးနေတဲ့ဒီလိုလေးကိုဂျီမွန်းနုတ်ပို့ကောင်းပါဘူးကောင်းတယ်ပေါ့နော်လူဖာချစ်ချင်းရဖြစ်နေလို့ပြီးပြီးရအောင်နော်哎中間站在裡面你啊သူတို့လေးတွေကမှန်သလိုရှိရင်တော့နဲ့ရက်မဲ့ပိုင်းရဲ့ချင်းချော့တာမျိုးမဟုတ်ဘူးเนาะသူတို့ရဲ့ရန်ဖြစ်မှုကိုဘယ်လိုတွေဖြေဆုပ်ပေးလဲပေးပါတယ်เนาะချင်းပြဲမှပြည်လီနေအောင်เนาะအောင်เนาะချင်းချင်းဖြစ်ပြမှလည်းသူတို့ကပြည်လီပါလေဒီမှာသူတို့ရောက်တာတော်တော်လေးကိုကောင်းတဲ့အကြံဉာဏ်เนาะတည်တည်တံ့ကျေစရဲလိုမျိုးရက်နဲ့ပြီးတော့ဆောင်းပါတယ်ဆောင်းပါတယ်ဆောင်းပါတယ်ဆိုလို့ရှိရင်နှုတ်ကြရင်သူတို့ချင်းချင်းမင်းကြောက်ဟာဒါမျိုးရက်ခံရတဲ့ပိုင်းမျိုးပြီးတော့ပြန်ပြီးတော့ရန်ထပ်ဖြစ်အောင်ပေးရှိတော့မှာလို့ဆိုလို့ဒီလိုမျိုးပြေးတာဒါဖြစ်လို့လေလူကြီးတွေရဲ့ဖြစ်ပြန်ရအခြေပြောရန်ပြေးတော့
ချင်းချင်းနဲ့ဖက်ခန့်တဲ့ခါကျတော့ဖြစ်မှာလားချင်းချင်းရန်ဖြစ်တာလည်းအခြေပြောဖြစ်တာတဲ့နဲ့တော့ပတ်ဆိုရှင်သူကတော်လေးကိုဒီမှာကြည့်ပြရကြီးမှုဖို့လည်းကောင်းတယ်ဗျာဒီဗီဒီယိုအစ်တော်မှာဆိုရှင်တော်လေးကိုနားမေးကြည့်နေရတော့ဘူးကြည့်ကြည့်ရဖက်မယ်ရှင်ပြီးရတယ်လေအခုနားပြန်နေဖို့ပြန်နေဖို့ကောင်းလို့တိုင်းမှာကဲဆိုတော့သူတို့ရဲ့အချင်းတွေကတော့တတော်လေးကိုအာနင်းဆက်ပေါ်ရအောင်ဟိသူတို့အာသူတို့တစ်စက်ကတော့တေချာလည်းတော့မပေါ်ဘူးဒီကဲဒါကိတက်ကလည်းတော့မသိဘူးเนาะကဲဟာရောเนาะဆိုတော့ဒါကျွန်တော်ပြည်သူတွေပေါ့เนาะပြင်မှဂျီနူးလို့ရအောင်ဆိုရင်မှကျွန်တော် TikTok ကနဲ့နားမလာခဲ့တာပဲဖြစ်ပါတယ်ဟုတ်တယ်နောက်ပြီးတော့ social media ဗီဒီယိုကဒီလောက်ပါပဲဆိုတော့ကျွန်တော်တို့ရဲ့ channel ကနေဆောင်တရားပေးကြတော်လန်ပြည်သူအားလုံးစေချမ်းသာချင်းကိုရေးချမ်းမှချင်းနဲ့ပြည်ဆောင်ကြပါစေလို့ကျွန်တော်တို့ညီကိုနေရောက်ဆုမွန်ကောင်းတောင်းပေးလက်ရပါတယ်ပေါ့เนาะ